အဲ့ဒါဒီကဆရာတော်ကြီးကနေပြီးကမ္မထာပြနေတယ်ဆိုခွန်ကြီးတို့အများကြီးပဲမမြဝန်သာရပါတယ်ဒီလိုအလေးပြုလို့တဲ့ပုဂ္ဂိုလ်ကနေပြီးတော့ပြောဟောပြကနေလို့ရှိရင်ကျေးဇူးများတာပဲသတ္တဝါတွေသာနာမှာစိတ်လွတ်မြောက်ဖို့ရရည်ကြီးတယ်စိတ်လွတ်မြောက်ဖို့ဘယ်ကလွတ်မြောက်ရမှာလဲဆိုကိလေသာတွေမှလွတ်မြောက်အောင်စိတ်တဏ္ဍာမှာလောဘဒေါသမောဟကိလေသာတွေရှိနေတဲ့ညာကာလပတ်လုံးလောဘဒေါသမောဟအလိုလိုက်ပြီးတော့မတော်တာတွေပြုရင်ပဲလေးပါးကြပဲဆင်းရဲနေတယ်တွေ့ရင်အခုပဲလေးပါးရောက်နေတဲ့သတ္တဝါတွေအဲဒီလောဘဒေါသမောဟကြောင့်ပဲမရဲကတော့မမြင်ရတော့ထားပါအောင်တော့စိတ်ဓာတ်လည်းမမြင်ရတော့ထားပါအောင်တော့ဟောဒိဋ္ဌံတွေကတော့မြင်နေရတယ်ဒေသနေရတော့ကုံတ္တဝါဒီသတ္တဝါတွေကြီးကြီးလည်းရှိငယ်ငယ်လည်းရှိသင်ရချာကြပါလေသိဒ္ဓနာပြေကောင်းတာလေဘုကောင်ကြီးတွေပါလေဉာဏ်သနာပြေကောင်းတာလေသတ္တဝါတွေဘာမှလည်းတက်မရှိကြကြဘူးအဲဒီလိုအသက်တိုပြီးတော့စသရာရာသင်မပြေတဲ့ဘဝတွေဖြစ်ရတာဘာကြောင့်လို့လောဘဒေါသမောဟတွေကြောင့်ဒါတွေရှိနေတဲ့ကာလပါလို့အတော်မသိတဲ့မှုတွေပြုနေတယ်။အဲဒီအဲလေးပါးကကြာရောက်ပြီးတော့တွားနေတာပဲ။အဲဒါတော့လောဘဒေါသမောဟကိလေသာအငြိကြီးကလွမြောက်ခွေအရေးကြီးတယ်။စိတ်တဝိမုတ်တိခေါ်စိတ်လွမြောက်ခြင်း။အဲဒီစိတ်တဝိမုတ်တိမရင်ကျက်သေးရင်ရင်ကျက်အောင်လို့ယေရှုပြုနိုင်တဲ့တရားက၅ပါးရှိတယ်။ရသော်ဗျာဟောသာအလီဒီကမြို့ပေါ့အချင်းတူနေပြီးအောင်ဓမ္မကျင့်နာမကကလျာဏမိတ်တမိကောင်းစေကောင်းနဲ့ပြည့်စုံရမယ်တဲ့ဒါရည်ကြီးတယ်ကလျာဏမိတ်တမရှိရင်တော့သိလို့မြတ်မှုဘယ်နည်းမှဖြစ်နိုင်မလဲညသော်ဗျာလက်ထက်ကဆိုလို့ရှိရင်ညသော်ဗျာဒီဥသောကလျာဏမိတ်တမီးပြီးတော့တရားတွေရှင်းကြအထုတ်လို့သာဃာ့တမဲပူရောက်ပြီးကိလေသာညစ်ကြေးတွေကလုံးဝလွတ်မြောက်သွားတဲ့ပုဂ္ဂိုလ်တွေလည်းမြင်မတွေ့နိုင်အောင်အများကြီးပါလဲဆင်းရဲခါတိုင်းကုန်ငြိမ့်သွားကိလေသာကုန်မြင့်တဲ့တောင်မှနာဂာမဲပူရောက်ပြီးတော့ငြိမ့်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါလောက်မငြိမ့်သေးတောင်သောတာပန်သရဂါဖြစ်ပြီးငြိမ့်တဲ့ပုဂ္ဂိုလ်တွေရှိအောက်တည်ဆုံးသောတာပန်လို့ရှိရင်ကိုပဲလေးပါးကလွံ့မြောက်သွားပြီ။နိဗ္ဗာန်ရောက်ဖို့လည်းမလိုသိမ့်မဝေးတော့ဘူး။လူဘဝနာဘဝမြင့်နေတဲ့ဘဝတွေမှာဖြစ်ရင်ခုနဘဝပဲတဲ့ခုနဘဝအတွင်းမှာရဟတမရထကိုရောက်ပြီးတော့ဉာဏ်ခါသိငြိမ့်တော့မှာတဲ့အောက်ဆီဇွန်သတ္တဗတ္တိမြတ်ကိုရောက်ရင်ကိုနမတဝါမြောက်စီယဝန္တာစီယပါပဲ။အဲဒီတော့သိသိကျေမှုပြည့်စုံခြင်းအကြောင်းကကလျာဏမိတ်တမိတ်ကောင်းဆွေကောင်းရှိရမယ်တရားလက်ထက်ကလည်းမြတ်စွာဘုရားပထမဆုံးကလျာဏမိတ်တပဲနောက်ရှင်သာရိပုတ္တရာရှင်မောကလအစရှိပြီဒီပေါ့ကလျာဏမိတ်တတရားပရိနိဗ္ဗာန်ဆံသွားတဲ့နောက်လည်းပဲမထေရှင်မြတ်ဒီအများကြီးပါပဲကလျာဏမိတ်တအခုလည်းဒီလည်းပဲသစ္စာဗျာသုံးပါးတွေကိုညွှန်ကြားဟောပြောနေတဲ့ပုဂ္ဂိုလ်တွေဟာကလျာဏမိတ်တွေပါပဲအထူးအချင်းတော့ဝိပဿနာတရားဟောမှာဒီပင်တရားနဲ့ကတော့စိတ်စင်ကြယ်တဲ့အလုကအပြည့်စုံတဲ့ဘူးဒါနသီလတော့ကာမကုသိုလ်တော့ဟောယုံကတော့လူချမ်းသာနာဆန္ဒရယုံတော့ပဲစိတ်လုံးဝစင်ကြယ်တာကဖြစ်ဖို့ရမမီးတော့ခဝဲဝဲဖြစ်နေအဲ့တော့ဒီမှာဆရာတော်ဘုရားကြီးဒီဆိုဆရာတော်ဘုရားကြီးကကလျာဏမိတ်တာဖြစ်ပြီးကလျာဏမိတ်တာမြည်ပြုပြီးဒီကဒကာရမကြီးဘုရားထုတ်ကြတာနားဝန်သာကြီးကောင်းတယ်ဘုန်းကြီးစဉ်းစားကြည့်တယ်ဒီကဘာလုံးစဉ်းစားရင်တော့အများကြီးပေါ့လေတရားနဲ့ဝိမ့်တယ်ဘုရားဘာသာနိုင်ငံတွေမှာလည်းလိုက်ကြည့်လိုက်လို့ရှိရင်ဒီကြကြနာနာမြတ်ဆုံးမတဲ့ပုဂ္ဂိုလ်အနေကနည်းတယ်။ဉာဏ်နာအထုံနေတဲ့ပုဂ္ဂိုလ်ကနည်းတယ်။မ
မာကြီးတွေနဲ့လည်းရှားပြီးတော့ကြီးတယ်လို့ရှိရင်တရားတကယ်တော့အထောက်ရတဲ့ပုဂ္ဂိုလ်ကအနည်းသာရှင်ကြားရှင်ကြားမဲ့ပုဂ္ဂိုလ်ကမရှိကြဘူးချို့တရားတရားကောင်းချင်ကြပါလေအထုရှင်ကြားဘုန်းကြီးတို့ငယ်ငယ်တုန်းကဘုန်းကြီးတို့အတော်တယောက်ပေါ့တော်တယောက်ရဲ့ဒီကကြီးကဒီကတဲစေရနာရှိတဲ့တရားတွေပဲရှင်းရင်အထုရှင်တဲ့မထေရကြီးတစ်ပါးလာပြီးတော့တရားဟောပြောလို့ဒုံလဘယဟန်နဲ့ကျူအဲဒီမထေရကြီးညွှန်ကြားတဲ့အတိုင်းလည်းဒူရင်းတွေပါလေသာတရားတွေပါလေအထုကျော်အထုကျပါလေဒါပေမဲ့လို့ဝိပဿနာဉာဏ်ဖြစ်အောင်လို့အချိုးရကြတော့ညွန်ပြဘူးညွန်ပြတော့ဘူးကုသိုလ်တွေရတာပေါ့လေ။နောက်ကြတော့မှဘုန်းကြီးက1300ပဲ။ဓမ္မကုနည်း1300ကုနည်းကျမှဓာတိရသွားပြီးတော့တရားဟောတယ်။သောသောကိန်းကလည်းတရားထုတ်ထားတာတော့ဘုန်းကြီးကဟိုကနောက်ကပါပဲ။1293ခု4ခုပေါ့4ခုပဲဆိုတော့အဲဒီကဘာသုဘာသုရှိပါလေအဲ့မှာဒိဋ္ဌိကျတော့အာထုအဲ့ဒီအာထုပြီးတော့လည်းဘုန်းကြီးကငယ်သေးလို့ကမ္မထာမပြသေးပါဘူးခေါတော့ကဝါကမူလကရှိဝါအဲ့ဒီဝါထဲမှာ၉ဝါလောက်ရှိသေးတာကိုငယ်သေးလို့ဘုန်းကြီးကကမ္မထာမပြပါဘူးဒီလိုပဲစာလေးပါလေးပို့ချက်ကိုကဘုရားလေးပါလေးအာထုတို့နေလိုက်အဲ့ဒီအဲ့မှာညီတယောက်ကသုံးခွဲကြဒီရတရားမပြလို့ပဲသူကတော့တရားကောင်းချပါတယ်အင်းကြီးကိုကတော့တရားဟောမယ်ဆိုရင်သူကညာတရားယူပါလေအထုသွားမှာသူကအမ်းထုတ်ရတယ်ဆုံးသွားကြပြီဒါတော့ကိုဆွေမျိုးတွေပါလေရှင်းတော့ဆိုအားဖြင့်တရားတော့ပြအောင်မှာဟောအောင်မှာရှင်းမှာပဲဆိုပြီးတော့1300ဒီနေ့ကစပြီးတော့ခင်ဗျတရားဟောခဲ့ပါတယ်အဲ့ရမှာခွန်ကြီးတို့ရပါတယ်ဒီလိုစိတ်တိုင်းသားယုံနာနဲ့ကြည့်ရမယ်ဆိုတာကကြားကုန်မကြားဘူးသူတရားနာမယ့်ပုဂ္ဂိုလ်လည်းပဲခွန်ကြီးတရားဟောဒီကကြီးတယောက်ကခေါင်းဆောင်ပြီးတော့သူကကျမ်းနာပရိသတ်တွေဖိတ်တာဘာမှမများဘူးစိတ်30လောက်ရှိတာပဲခွန်ကြီးကဟောနေတာပါစိတ်30လောက်လည်းအဲ့လိုတော့ဆိုမြတ်စွာဘုရားပထမတရားကိုဟောတုန်းကကျင်းစွဲကြီးငါးအောင်တော့ဟောရတာပဲ။ငါးယောက်တော့ဟောရတာကိုဥစ္စာကြီးကငါးယောက်တော့များနေတယ်သူပြော။ဘုန်းကြီးကဟောတာပါ။အဲရေပေါင်းပြသဟောလာတော့ဒီမျိုးချင်းချတဲ့ကလည်းတရားထုံးမဲ့ပုဂ္ဂိုလ်တွေပေါ်လာပါ။နောက်လည်းတရားနာတဲ့ပုဂ္ဂိုလ်တွေလည်းများလာပါ။အဲဒီခါခုနကဒေါ်ကြီးဒေါ်ကြီးခင်မောဦးကြီးတို့ဆောင်းတာပေါ့။အဲဒီဦးကြီးကပြောတယ်ဒါတော့ခြေတုံးကမဟုတ်ဘူးအခုတော့သူ့မှာမကြမ်းမှာခြေတော့သူလည်းကွယ်လွန်ကနေရောက်နေပါလေအဲဒီတော့မှအခုကိုယ်လည်းအာမထုံးနိုင်ဘယ်နဲ့မှမတတ်နိုင်ဘူးအဲသင်ကသိနှောက်ကြတာအိုးစောစောကမဟုတ်ဘူးဆိုပြီးတော့သူကနေပြီးတော့အာမရမပြင်းတော့ကြောရှာပါလေဟုတ်ပါလေစောစောကဒီကတော့မဟုတ်တာဟုတ်ဘူးအကြောင်းကသူကငဲနေတယ်မဟုတ်တာပဲအဲ့ဒါတရားဟောပြောမဲ့ပုဂ္ဂိုလ်မရှိရင်အထုရှင်းမင်းမယ်လို့အားမထုတ်ရဘူးတို့ကကြောထွက်မယ်ဆိုပြီးကြောထွက်နေကြောထွက်နေဘာအားထုတ်ဘာမှအထုပြန်ကြီးမရှိဘူးသူ့လိုတော့ရပါရဲ့ဒါနဲ့ဘာမှအထုပြန်ကြီးမရှိဘူးအဲ့ဒါကုလို့တရားကိုညွှန်ကြားပြီးတော့ဆရာတော်ကြီးရှိနေလို့ဆရာတော်ကြီးကလျာဏမိတ်တာမိပြီးဒီကဓမ္မကြီးအထုကြရတယ်ဒီမေတ္တာဝန်သာဆရာကောင်းပါရဲ့ကလျာဏမိတ်တာနဲ့မိတ်ဆွေကောင်းနဲ့ပြည်စုံတဲ့ပုဂ္ဂိုလ်မှာတိလာလည်းပြည်စုံတယ်ဟုတ်တာပဲမိကောင်းဆွေကောင်းဆရာသမားကောင်းရှိမှတရားတရားလည်းပြည်စုံပြီးတိလာနဲ့ပြည်စုံတာသုံးဖို့ရင်မိကောင်းဆွေကောင်းမဟုတ်တဲ့ပုဂ္ဂိုလ်တွေကတိလာကျင့်ဖို့တော့မလိုဘူးဆိုပြီးဘုရားတွေချက်ဟောတဲ့ပုဂ္ဂိုလ်တွေရှိသေးတယ်ဆိုတော့ဉာဏ်မကြတာဒီလိုကအဲဒါတိလာနဲ့ပြည်စုံတယ်ဆိုတာလည်းကလျာဏမိတ်တာမိကောင်းဆွေကောင်းရှိလို့လေဒီကသဗ္ဗာယကထာသင်လျော်တဲ့စကားတဲ့အဲ့ဒါကတော့နည်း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 သိငွေ့ပါလေ
အလိုနည်းတဲ့အလိုနည်းခြင်းနဲ့စပ်ပြီးတော့ပြောဟောတဲ့စကားကြောင့်ရဲလွယ်ခြင်းနဲ့စပ်ပြီးပြောတဲ့စကားစသည်ဖြင့်တရားနဲ့စပ်ပြီးပြောတဲ့စကားတွေအလုံး10မျိုးရှိပါတယ်။အဲ့ဒါတွေနဲ့ပြည့်စုံတာလဲကရယာဏမိတ္တမိကောင်းစွေကောင်းမိကြည့်ပြီးတော့ဖြစ်တာတဲ့မဆုံးမနစ်အာထုတ်တဲ့ဝိရိယတဲ့ဒါလဲကရယာဏမိတ္တမိပြီးဖြစ်တာဟုတ်တယ်တချို့တရားတွေတော့အသင်တင်ဟောကြပြောကြညွှန်ကြားကြပါရဲ့ဒါပေမဲ့လို့တင်းတင်းကျပ်ကျပ်မညွှန်ကြားလို့ရှိရင်တင်းတင်းကျပ်ကျပ်အာမထုတ်ကြဘူးတချို့ကြော်ရုံမဲ့ကုသိုလ်ရရုံမဲ့ကုသိုလ်ရရုံမဲ့ဘာမှဖြစ်ပြမှာမဟုတ်ဘုန်းကြီးတို့ညွှန်ကြားတဲ့နိယအားဖြင့်လက်ခံပြီးတော့ညွှန်ကြားတဲ့ပုဂ္ဂိုလ်တွေကတော့ငယ်ငယ်ကြီးကြီးဒီနေ့ညွှန်ကြားတာပဲညွှန်ပြကြတယ်အဲဆရာပြင်းဆရာဆရာပြင်းဒီအိတ်တဲ့ရှင်တော့ခြံပြီးတော့နေ့ရောညရောမပြတ်မစက်အာထုတ်ကိုရညွှန်ကြားညာညွှန်ကြားတဲ့အာထုတ်အဲဆရာကျွန်းတဲ့တရားလေးတွေပါဒီပြည့်စုံနေပြည့်စုံသွားပါတယ်မပြည့်စုံလည်းပဲအခြေခံနဲ့ညကြီးရသွားပါသူတွေအများကြီးတွေ့သွားပါတယ်နဟန်ကြပါတယ်အမြဲတမ်းအထုဝေယဗဒနာနာနဲ့ဖွင့်ပြီးပြနာတယ်လေရှိတယ်သူဒီကဆရာတော်ကြီးကဒီက90တောင်ဆိုတော့ပြည့်စုံနေပြီဒီနေ့ချင်းအထုလို့ရှိရင်ဒီ90တွင်းလောက်ပါတရားပြည့်စုံတာများတယ်မပြည့်စုံတဲ့ပုဂ္ဂိုလ်ကနည်းနည်းပါပါရှိတယ်ဘယ်လိုပုဂ္ဂိုလ်တွေလို့ဆိုသူကအရွယ်ကြီးနေလို့ရွယ်ကြီးနေတော့တတိတွေပါကြီးကသိမ့်မကောင်းရော့ကျမ်းမာရေးတွေကလည်းနည်းနည်းရော့ဒီနေ့အားမထုတ်နဲ့အဲဒီလိုပုဂ္ဂိုလ်တွေကလည်းနည်းနည်းဒီ50လောက်မပြည့်စုံမဲနဲ့2လလောက်သုံးဖို့2လကျွဲလောက်ဒီလိုလဲ3လလောက်အထူးရတယ်ရှိပါတယ်ဘုန်းကြီးညောင်ရိတ်တာမှာအဲဒီလိုပုဂ္ဂိုလ်ရှိမကြမ်းပါတဲ့ပုဂ္ဂိုလ်တွေအဲဒါဒီ50လောက်မပြည့်စုံရှိတယ်ဒါပေမဲ့လို့မကြမ်းပါဇီဝမှုတချို့ကပါရမီညာကထူးလာတော့ရဲ့နင်းငယ်အတွင်းမှာယောဂလည်းကြောက်သွားသေးရဲ့အမှန်ဉာဏ်ကြရသေးတာအကြမ်းကြပဲယောဂဝေဒနာသူတွေရှိတဲ့ပုဂ္ဂိုလ်တွေဟိုမှာလာအားထုတ်ကြောက်တဲ့ယောဂယောဂတွေချိုးလည်းကြောက်တဲ့ချိုးလည်းပဲရိုးရိုးယောဂတွေပါပဲသေးတယ်ပါလေကုလို့မကြောက်နိုင်တာလေတရားထုတ်ရင်းနဲ့ကြောက်သွားကြဟန်ကြလာတယ်သူတို့ကပြောတယ်ဒါဖြစ်ဖြစ်မဖြစ်ဖြစ်ယောဂကြောက်တာလည်းကသူကတော့သဘောကျနေအေးဉာဏ်ကြလာမလို့ပြောတာကြီးတော့လည်းအားပြရရှိတဲ့ဆက်အားထုတ်ပါလေသူကလည်းဟန်ကြတယ်သူစရာအားထုတ်လည်းလို့ရှင်ကြီးအဲ့ဒါဒီမှာအရ90လောက်ဆိုတာအနံ့ပြည့်စုံပါလေ။ဒီနှစ်ပြည့်စုံတာလည်းများပါလေ။အဲ့ဒီလိုတင်းတင်းကျပ်ကျပ်ပြည့်ပြည့်စုံစုံအာရုံကအာရရဝုရိယတဲ့ပြင်းပြင်းထန်ထန်အထုတ်ခြင်း။ကလျာဏမိတ်္တမိကောင်းစွေကောင်းမှီပြီးတော့ဖြစ်တာတဲ့။နောက်တစ်ခုကဝုရိယထဂါမိနီယပညာသမန္တာရတော့တဲ့အဖြစ်ပြက်ယုံနာအဖြစ်ပြက်ကိုသိတဲ့ဉာဏ်နဲ့ပြည့်စုံတဲ့အဲယုံနာဖြစ်ဖြစ်ကိုသိတဲ့ညာနဲ့ပြည့်ဥရိယပြညာစပြီးဟောတယ်အဲ့တော့ကိုပြောတဲ့ဒီကရေပေါင်း90အထူးရင်ဥရိယပြညာကမရောက်တဲ့ပုဂ္ဂိုလ်ရှိမဲ့တော့မဟုတ်ပါဘူးပြောရမှာလို့ဆိုပါရမီဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ခုနှစ်ရက်အတွင်းလောက်ဆိုတဲ့၃နှစ်ရက်အတွင်းလောက်တော့ဥရိယပြဖြစ်ဖြစ်ဒီသိရပါတယ်ဆိုလည်းပဲဒီခုနှစ်ရက်အတွင်းဆိုလည်း၁၀ရက်အတွင်းပြည့်စုံမှဥရိယပြအဲ့ဒီအဖြစ်ပြက်ဆိုတာတကယ်ကိုဖြစ်ပြက်နေတာလေတချို့ဖြစ်ပြက်ဖြစ်ပြက်ဟောလို့ဖြစ်ပြက်ဖြစ်ပြက်နဲ့စိတ်ကိုယ်ပြီးနှလုံးသွင်းတာကြည့်အဲ့ဒါကတော့အမီးတွေပဲတကယ်ဖြစ်ပြက်တာတွေတွေ့တာမဟုတ်ဘူးအခုဘုန်းကြီးတို့ပဋိပဌာန်းဒေသနာတော်ရညွှန်ကြားတာကတော့တကယ်ဖြစ်ပြက်တဲ့တရားတွေဒီတိုင်းဒီတိုင်းနဲ့ရှုဖြစ်ပြက်ဖြစ်ပြက်တဲ့တရားတွေတကယ်ကိုတွေ့တာသမာဓိအာမကောင်းရင်မတွေ့သေးဘူးသမာဓိအာကောင်းမှသမารီအားကောင်းလာပြီဆိုရင်ပြညာနဲ့ပြည့်စင်းစင်းများများအတိတွေကသိညာလာကိုသတိတို့သမာရီတို့ဉာဏ်နဲ့ဆိုရယ်စင်းစင်းများများဖြစ်ကိုရင်းသာနာကယုံနာနေကြတယ်အလင်းများဖြစ်အလင်းများဖြစ်နေတာတွေကိုအလင်းများသိတဲ့ဉာဏ်နဲ့မှမိတယ်ဗာနဲ့သူတည်းဆိုရင်လမ်းကျယ်တဲ့နေရာတွေမှာမော်တော်ကားတွေလမ်းကောင်းကောင်းနဲ့လမ်းကျယ်တဲ့နေရာတွေမော်တော်ကားတွေရှင်ပြီးတော့သွားနေကြကျိုးစောစောကရှိရနေပြီးသွားနာရှိတယ်။နောက်ကကအားရှိလို့လိုက်လို့ရှိရင်အဲဒီရှိရသွားတဲ့ကမိတာပဲ။ကျော်တောင်သွားပြီ။ခေါင်းရင်မှာသွားတဲ့လေးမြန်နေရှိတယ်။လေးမြန်နေရာလည်းပဲမြန်မြန်သာပဲ
တရားသွားတဲ့လေးများနောက်ကအားကောင်းကောင်းလေးများလိုက်သွားလို့ရှိရင်မိတာပဲမိရောမကောင်းကြော်တဲ့သွားသေးတာအဲ့ဒါလိုပဲကိုရင်းသန္တာငါယုံနာနေအဖြစ်ဖြစ်ဒီသိဉာဏ်ကသက္ကသရှုခါသာတော့ပဲမိရောမလို့ဓမ္မရဉာဏ်ကအာနေတယ်အချိန်ကြီးရတယ်သိရလာတဲ့ခါကျတော့ဒီယုံနာနေအကုန်လုံးသိတာပဲဖြစ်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 ဆိုဖြစ်ပြီးပြည့်တာဖြစ်ပြီးပြည့်တာအပိုင်းပိုင်းကြီးပြတ်ပြတ်ကလေးအဲ့ဒါကြီးသိရတယ်အဲ့ဒီလိုအဖြစ်ပြည့်သိပြီးရင်မကြဘူးမဉာဏ်ပုညာနိဗ္ဗာန်နဲ့ရောက်တော့တာပဲအဲ့ဒီတော့ယုံနာဖြစ်ပြတကယ်သိတဲ့ညာဖြစ်ခုရာကလည်းကလျာဏမိတ်တာမိကောက်ဆိုရှိမှလည်းဒါဟုတ်တယ်ဒီစရာဟုတ်တာပဲ။ကြာရဏနှင်ကြားတဲ့ဆရာသမားရှိမှမရှိရင်ဖြစ်ဘူးဒီမှာမနာကြပါလေ။ဒါကြောင့်ဓမ္မတွေဟောအတုပိသပုဂ္ဂိုလ်တွေရဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေညားမှာပါပဲ။အားလုံးတို့ပါသေးတဲ့ပုဂ္ဂိုလ်တွေနောက်ရရ90စက္ကန့်ဖွင့်လို့ပြင်းရင်ကျူးစားပြီးအထုကြဖွင့်ရေးရတဲ့ရတဲ့ခါတွေရအောင်မိတို့အခုလူပြင့်ရတဲ့ရှားမဟုတ်ဘူးရှိဘွားတူထားတဲ့ကုသိုလ်ကောင်းမှုတွေကြောင့်မညာပညာနိဗ္ဗာန်ရပါလို့ဤသူကြောင့်မိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေကြောင့်အဲဒီကုသိုလ်ကောင်းမှုတွေကအခုလူပြင့်အောင်ပို့ပေးတာရသော်ကြိုက်တရားတော်ကြားနာပြီးတော့တရားအထုတ်ရအောင်အားထုတ်ပြီးတော့တရားသူတွေရရအောင်မဲ့ခွန်နိဗ္ဗာန်ရရအောင်လို့ကုသိုလ်တရားပို့ပေးထားတာအဲ့ဒီပို့ပေးထားတာကိုကိုကအာမထုတ်ပဲနဲ့အချင်းကုံသွားရင်တော့ကဆုံးရှုံးတာပဲ။ရည်ရည်ရည်တဲ့အခွင့်အရေးဆုံးရှုံးသွား။အဲ့ဒီတော့မဆုံးရှုံးအောင်အဲ့ဒီကငါဓမ္မတွေစဉ်းစားမှမှလည်းရှိအကြောင်းနဲ့ညွှန်းလို့ရှိရင်အဲ့ဒီမှာသံဃာဒါနခိုင်တန့်ဖွင့်တဲ့အခါလာပြီးတော့အာထုတ်ကြဖို့ပါပဲ။အဲ့ဒီလိုအာထုတ်ခြင်းဖြင့်မိမိတို့လိုရှိရတဲ့ရည်ရည်ရည်နာတွေရပြီးတော့သွားနိုင်ပါတယ်။အဲ့ဒါဟာဘုရားအတူတူဩဝါဒလေးပေးရမှာလေပယ်ပေးငင်းခွင့်ညာဆင်းအသိရောက်ပါစေတဲ့အဲ့တော့တရားထုတ်ပြီးတော့ရာထူးဉာဏ်ရတယ်ဆိုတာအောက်တိဆုံးသောတာပန်ဖြစ်တာသောတာပန်ဖြစ်ရင်ပယ်လေးကတို့ပြီပယ်လေးကဗေဒိနမှာကြာတော့သိနေရကြတယ်ခိုင်းပါလေဆိုရမယ်ပယ်ပေးငင်းခွင့်ညာအဆင်ညာအသိဉ်ရောက်ပါစေအသိဉ်ရောက်ပါစေပယ်ပေးငြိမ်ခွင့်ညာအသိဉ်အသိဉ်ရောက်ပါစေပယ်ပေးငြိမ်ခွင့်ညာအသိဉ်အသိဉ်ရောက်ပါစေဟုတ်ကောင်းပါဘူးပယ်ပေးငြိမ်ခွင့်ညာအသိဉ်ရောက်ပါစေပြန်ရအောင်အားထုတ်ကြပါလို့အားထုတ်စရာနေရာဌာနမရှိရင်အားထုတ်ဖို့မလွယ်ဘူးမြင်ကြမဲ့ဆရာမရှိရင်လည်းမလွယ်ဘူးဒီမှာလည်းမြင်ကြမဲ့ဆရာလည်းရှိနေရာဌာနလည်းရှိအနာရှင်ပြေပါလေအားထုတ်ကြရုံပါပဲအဲဒါတော့ဆိုရင်နေရာကျပြီတဲ့ဒါပေမဲ့လည်းဆရာဆရာကတော့ဘယ်ပင်ကြီးနဲ့သောတာပန်တော့ဖြစ်ရုံနဲ့တော့ဆရာကမကြည်နာသေးဘူးကိလေသာခတ်သိငြိမ့်ပြီဆင်းရဲခတ်သိငြိမ့်တဲ့နိဗ္ဗာန်ရောက်အောင်အထုပ်ပါတဲ့ရာဇမရတ်ကိုရောက်ပြီးတော့နိဗ္ဗာန်အဲဒီကအဲဒီဘုရားနောက်ဆုံးဘုရားအနေနဲ့ရောက်အောင်အထုပ်ကြပါတဲ့ဆက်စွာပြတိုက်တွန်းအဲ့ဒီတိုင်းဘုန်းကြီးကလည်းဘယ်ပင်ငြိမ့်နဲ့ညာလောက်နဲ့တော်ပါပြီလို့ဘုန်းကြီးကတော့ပြောတော့ပြောချင်တာဒါပေမဲ့မြတ်စွာဘုရားအဲ့ဒါတော့လည်းအားမရသေးဘူးဘုရားလိုနဲ့ညီအောင်လို့ဘုညာဖြင့်လည်းမတော်ပဲဆင်းရဲငြိမ့်ပါစေလို့ဒီရဩဝါဒပေးရပါလေလားအမြဲတမ်းဩဝါဒပေးဘယ်ရင်းကြီးနဲ့သောတာပတိမေခွန်ညာတော့နဲ့လည်းအာမရပါနဲ့အောင်ကြောင်းညို့လို့ရှိရင်တော့လည်းပဲရဲပြီးအားထုတ်လိုက်ပါဦးတန်နိုင်ရင်အရာဓမရတ်ကိုရောက်အောင်ပေါ့ခိုင်းသူရမယ်ထွန်ညာဖြင့်လေထွန်ညာဖြင့်လေမတော်ပဲမတော်ပဲဖြင့်ရင်းပါစေဖြင့်ရင်းပါစေထွန်ညာဖြင့်လေထွန်ညာဖြင့်လေမတော်ပဲမတော်ပဲဖြင့်ရင်းပါစေဖြင့်ရင်းပါစေဘုညာဖြင့်လေဘုညာဖြင့်လေမတော်ပဲမတော်ပဲသိဉ္ဉိပါစေသိဉ္ဉိပါစေဘုညာဖြင့်လေမတော်ပဲသိဉ္ဉိပါစေဘုညာဖြင့်လေမတော်ပဲသိဉ္ဉိပါစေဘုညာဖြင့်လေမတော်ပဲသိဉ္ဉိပါစေသိဉ္ဉိ
ဲ့စာတော့အရဒမရကိုရောက်ကရဟနာဖြစ်တာတန်းနိုင်အဲ့ဒီတရားအထုတ်ပါလို့အဲ့ဒီတရားအထုတ်ဖို့ကတော့လွယ်တော့မလွယ်ဘူးဘုရားလိုတော့ရပ်ပြန်ပြင်းရတဲ့ဒီမှာဘုရားလက်ထက်ကလည်းအနာဂတ်ပုဂ္ဂိုလ်တွေတောင်မှရဒမရတကူမရောက်ခဲနဲ့အဲ့ဒီအနာဂတ်ချင်းတဲ့သူတွေပြီးဒီမှာလောကရောက်ကြတဲ့အများကြီးပဲရှိပါလေသောတာပန်သရဂံကြီးလည်းနတ်ကြီးရောက်တဲ့အများကြီးရှိပါလေဒါတော့ရဒမရတကူရောက်အောင်အထုတ်တယ်ဆိုတာလွယ်တာမဟုတ်ဘူးဆိုတာကျောင်းညီညွတ်မှာပါရမီဉာဏ်ပြည့်စုံမှာဖြစ်နိုင်တာကတော့မိမိတို့တဏှာမှာလောဘဒေါသမောဟစိတ်ကြမ်းနေဖြစ်လာရင်အဲ့ဒါကြီးတော့ပြန်နိုင်တယ်လက်ခံထားတာကတော့ကိုကမပယ်ဘဲနဲ့လက်ခံထားရင်တော့ဆက်ပြီးတော့စိတ်ကူးတွေဖြစ်တာပေါ့လေလောဘစိတ်ကူးဒေါသစိတ်ကူးအကျမ်းနေအဲ့ဒါဖြစ်တယ်အဲ့ဒီလိုမဖြစ်အောင်လောဘဒေါသမောဟစိတ်ကြမ်းနေဖြစ်လာရင်ပယ်ရမယ်ပယ်ဖို့ပယ်နည်းကလည်းတခြားနည်းနဲ့ဆိုရင်ပယ်ဖို့မလွယ်ဘူးသူဟောနေကြတာပါပဲလောဘကိုပယ်ရမယ်ဒေါသကိုပယ်ရမယ်မောဟကိုပယ်ရမယ်မြတ်စွာဘုရားဟောတော်မူရဲ့ဟုတ်တော်ဟုတ်တာတရားနဲ့ဟောတာလားဘယ်လိုလုပ်ပယ်ရမလို့ပယ်ဖို့ပယ်နည်းမပေါ့ဘယ်ဖို့ပယ်နည်းနည်းလည်းပြောအောင်ပါအခုဒီမှာတရားထုတ်တဲ့ပုဂ္ဂိုလ်ကပယ်ဖို့ပယ်နည်းတွေရတာလားသိနေရကြတယ်တရားထုတ်မပြည့်စုံသေးတော့မှလောဘဒေါသမောဟစိတ်ကူးတွေဖြင့်ရှုမှတ်ပြီးပယ်ရတာပဲစိတ်ကူးရှုမှတ်ရရင်တစ်ခါတော့ရှုမှတ်တာနဲ့ပျောက်သွားတဲ့ခါလည်းရှိပါခါနဲ့မပြောင်းရင်နှခါနဲ့ခါနဲ့ပြောင်းသုံးခါ၄ခါ၅ခါစသည်ဖြင့်ယူရတာဘောသေးကွာတာလိုပဲသေးတစ်ခွက်နဲ့မပြောင်းရင်နှစ်ခွက်နှစ်ခွက်နဲ့ပြောင်းရင်သုံးခွက်စသည်ဖြင့်အကျိုးထိုးသေးတယ်ရှင်တရားတော်ထိုးရတာပဲရှင်တရားတော်ကြော်ပါလေအဲမပြောင်းမှမပြောင်းမရှင်းသေးကွာငါလည်းပဲတော့အတော်တော်မောအကျမ်းစာတွေဖြည့်လိုက်ရင်လက်မခံနဲ့ပေါ်တိုင်းပေါ်တိုင်းသာရှုမှမပြောင်းချင်းရှုမှအလျှော့တာမပေးနဲ့ညင်းတာပဲမနာကြရယ်စိတ်တွေပါတယ်ညင့်နေတယ်စိတ်ပူပန်းနေတယ်ဆိုတာလေအဲ့ဒါလေးလည်းရှုမှတ်လိုက်ရင်စိတ်ချမ်းသာမှုရတယ်ကြောက်သွားတယ်အမှန်ဒီတိုင်းနေနေလို့ရှိရင်စိတ်ကဆင်းရဲနေတာဝန်းနေတာတို့ပူပန်းတာတို့ပူဆွေးတာတို့စိတ်ဆင်းရဲနေတာဖြစ်နေလို့ရှိရင်နီးနီးကြီးတဲ့ပုဂ္ဂိုလ်ကဒီလိုပဲဒီနေ့လုံးနဲ့ဒုက္ခရောက်နောက်ရက်ဒီနေ့ဒုက္ခရောက်နောက်ရက်ဒီနေ့ဒုက္ခကျိုးရည်ရပေါင်းများစွာဒုက္ခတွေရောက်နေတယ်ကျိုးမစားနိုင်မတော့နိုင်တော့အဓိဋ္ဌာယ်ရောက်မှရှိပါတယ်။ဟောဒီတတိပ္ပဏီနဲ့ရှုမှရသိဉာဏ်ကြရတယ်။အကြောင်းရင်ကြောက်တာပဲ။အဲဒီနေ့တည်းမကြောက်ရင်နှစ်နှစ်နေ့သုံးရက်စသည်ရှုလိုက်တော့တစ်ခါလေးနဲ့နေပြီးတော့နောက်ကြလုံးလုံးတော့ကြောက်သွားတဲ့ခါလေးနေရာကြ။အားကြောင့်ဖြစ်ပေါ်လာ냐စိတ်ကြမ်း냐ပယ်ရှားနိုင်ပါစေလို့ဘုရားနောက်ဆုံးဩဝါဒပေးပါတယ်လိုက်စွာ။ဖြစ်ပေါ်လာ냐ဖြစ်ပေါ်လာ냐သိချမ်း냐သိချမ်း냐ပယ်ရှားနိုင်ပါစေသိချမ်းနိုင်ပါစေဖြစ်ပေါ်လာ냐ဖြစ်ပေါ်လာ냐သိချမ်း냐သိချမ်း냐ပယ်ရှားနိုင်ပါစေသိချမ်းနိုင်ပါစေဖြစ်ပေါ်လာ냐ဖြစ်ပေါ်လာ냐သိချမ်း냐သိချမ်း냐ပယ်ရှားနိုင်ပါစေသိချမ်းနိုင်ပါစေဖြစ်ပေါ်လာ냐သိချမ်း냐ပယ်ရှားနိုင်ပါစေလက်ချာမယ်ရုပ်ရှိတဲ့နော်ကဲကဲကဲအလုံးလိုက်ပြည့်စုံမယ်